တန်ဂူရီယာသမရာရွန်ဆော့ယူဟာဒီဇင်ဘာလ3ရက်နေ့မှာအရေးပေါ်ဆေးရုံချုပ်ရေးအမိန့်ကိုကျင်းညာခဲ့ပြီးနောက်နိုင်ပိုင်းအကြာမှာပဲပြန်လည်ရုပ်သိမ်းခဲ့ပါတယ်။မြောက်ကိုရီးယားကိုထောက်ခံတဲ့အတိုက်ခံတွေဟာလွှတ်တော်ကိုထိန်းချုပ်နေပြီးနိုင်ငံတော်ကိုစန့်ကျင်တဲ့လှုပ်ရှားမှုတွေလှုပ်ဆောင်နေကြောင်းရွန်ကပြောကြားခဲ့ပြီးအရေးပေါ်ဆေးရုံချုပ်ရေးအမိန့်ကျင်းညာခဲ့တာဖြစ်ပါတယ်။ရွန်ရဲ့ကျင်းညာချက်ထွက်ပေါ်ခဲ့ပြီးနှစ်နာရီမပြည့်မီအချိန်မှာပဲတန်ဂူရီယာလွှတ်တော်ကသမရာရဲ့ကျင်းညာချက်ကိုမဲခွဲဆုံးဖြတ်ပြီးပယ်ချခဲ့ပါတယ်။လွှတ်တော်ရဲ့မဲခွဲဆုံးဖြတ်ချက်ထွက်ပေါ်လာပြီးနောက်မကြာမီအချိန်မှာပဲယွန်းကအရေးပေါ်ဆေးဟုတ်ချုပ်ရေးအမိန့်ကျင်းညာချက်ကိုပြန်လည်ရုပ်သိမ်းခဲ့ပါတယ်။ယွန်းရဲ့အရေးပေါ်ဆေးဟုတ်ချုပ်ရေးအမိန့်ကျင်းညာပြီးနောက်မကြာမီအချိန်တွင်းမှာပဲတန်ဂူရီယာပြည်သူတွေဟာလွှတ်တော်ရှေ့မှာဆန္ဒပြခဲ့ကြပါတယ်။ဒါ့အပြင်တန်ဂူရီယာရဲ့ဝန်ငွေတန်မှုလည်းကျဆင်းသွားခဲ့ပါတယ်။တန်ဂူရီယာလွှတ်တော်ရဲ့အတွင်းမှုချုပ်ကမှဆေးဟုတ်ချုပ်ရေးအမိန့်ကျင်းညာခြင်းအတွင်းရုပ်ပိုင်းဆိုင်ရာထိခိုက်ပျက်စီးမှုနဲ့တရားမဝင်လုဆောင်ချက်တွေအတွက်စစ်တပ်ကတောင်းရွာမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒီနေ့ကစပြီးကာကွယ်ရေးဝန်ကြီးဌာနရဲတပ်ဖွဲ့အစရှိတဲ့အဖွဲ့တွေကိုလွှတ်တော်တွေကိုဝင်ငွေအလုံးစုံတားမြစ်ပိတ်ပင်လိုက်ပါပြီလို့လွှတ်တော်အတွင်းမှချုပ်ကင်မင်ကီကဒီဇင်ဘာလ4ရက်နေ့မှာပြောကြားခဲ့ပါတယ်။စေယုချုပ်ရေးအမိန့်ကျင်းညာခြင်းအတွင်းစစ်သား230ခန်းဟာလွှတ်တော်အတွင်းကိုရဟဲရင်တွေနဲ့24ချိန်တည်းမနေဝင်ရောက်ခဲ့တယ်လို့၎င်းကဆိုပါတယ်။လက်ရှိအချိန်မှာယွန်းရဲ့အစိုးရအဖွဲ့တွေမှထိပ်သီးအရာရှိတွေကယာရုကနေနှုတ်ထွက်စာတွေတင်ခဲ့ကြောင်းယွန်းဟန်သတင်းဌာနကဖော်ပြပါတယ်။ဒါပြင်တိုက်ခန့်တွေကလည်းယွန်းကိုသမရယာရုကနေနှုတ်ထွက်ဖို့တောင်းဆိုနေပြီးယွန်းရဲ့အာဏာရပါတီဖြစ်တဲ့ပြည်သူ့အင်အားပါတီကလည်းယွန်းကိုပါတီကနေထွက်ခွာဖို့အစိုးရဖွဲ့အားလုံးနှုတ်ထွက်ဖို့ကာကွယ်ရေးဝန်ကြီးကင်ယွန်ဟွမ်ကိုနှုတ်ထွက်ဖို့တိုက်တွန်းခဲ့ပါတယ်။